ကျွန်တော်တို့ဒီအဓိကပေါ့နော်ဒါကျွန်တော်တို့ဒီအဓိကကျွန်တော်တို့ပြောမဲ့အပိုင်းလေးတွေရှိတယ်တည်င်းနေတော်တော်များများရတယ်အဲ့တည်င်းကိုဖုံးထားကြတယ်ကျွန်တော်ဒီနေ့လုံးကျကျွန်တော်လေးလာကြည့်တယ်တည်င်းနေမီဒီယာတွေတော်တော်များများရလဲအဲ့တည်င်းကိုဖုံးထားကြတယ်အဲ့ဒါဘာလဲဆိုတော့ရှင်အေနဲ့အချမ်းဘတ်စစ်ကောင်စီတို့ရဲ့ဂျားမှာဖြစ်နေတဲ့ပြဿနာတစ်ခုရှိတယ်အဲ့ဒါကိုဒါကျွန်တော်တို့ဒီနေ့ညမှာပြောသွားမှာဖြစ်ပါတယ်နော်โอเคလက်ရှိအနေအထားလက်ရှိအနေအထားမှာဆိုလို့ရှင်မြန်မာနိုင်ငံမှာကျွန်တော်တို့တိုက်ပွဲတွေကိုဒါတော်တော်လည်းနဲ့အဖို့ဆောင်နိုင်ဆုံးတော့ဒါကျွန်တော်တို့လက်နက်ကင်တော်လိုင်းအဖွဲ့တွေကိုပြပါဆိုလို့ရှိရင်ဒါကျွန်တော်တို့မြောက်ပိုင်းညီနောင်၃ဖွဲ့ကိုဒါကျွန်တော်တို့ပြရမှာဖြစ်တယ်မြန်မာနိုင်ငံမှာအခုဒါလက်စွမ်းလန်းထက်တယ်တာလဲတာတယ်နောက်ပြီးတော့မှဥဆောင်မှုလည်းကောင်းတယ်စီးရေးမှလည်းတော်တော်လည်းဖြစ်လာတယ်နော်အဲ့တော့အချမ်းမဲ့စစ်ကောင်စီကဒီမြန်မာနိုင်ငံမှာအခုလက်ရှိအနေအထားအရာဆိုလို့ရှိရင်ဒီမြောက်ပိုင်းညီနောင်၃ဖွဲ့နဲ့ပတ်သက်ပြီးတော့မှလုံးဝကိုလိုက်လို့မရအခုဆိုလို့ရှင်မိဘညီကိုမောင်နှမတွေတတိထားမိရလားမသိဘူးเนาะရှမ်းပြည်နယ်တောင်ပိုင်းတောင်ပိုင်းရောက်နေပြီဆိုတော့ဒါကျွန်တော်တို့ပြောပြခြင်းတယ်အဲ့တော့သိဖို့ပေါ့เนาะကျွန်တော်တို့ကစစ်တိုက်နေတာကျွန်တော်တို့ကတိုက်ပွဲတိုက်နေတာเนาะကျွန်တော်တို့ကစစ်တိုက်နေတာတိုက်ပွဲတိုက်နေတာဖြစ်တဲ့အတွက်ကြောင့်တရက်ကျွန်တော်တို့မိဘညီကိုမောင်နှမတွေကနေပြီးတော့မှဒီတိုက်ပွဲနဲ့ပတ်သက်တဲ့အရာတွေအားလုံးကိုဒါကျွန်တော်တို့တွေကတတိထားမိဖို့လိုအပ်တယ်ပြီးတော့ကျွန်တော်တို့တွေအားလုံးအများကြီးကုပေးရမယ့်အပိုင်းတွေရှိတယ်အဲ့လိုမျိုးအဲ့တော့ဒီနေ့ဆိုလို့ရှင်မီဒီယာကြီးတွေတော်တော်များများကတက်မလာတဲ့သတင်းတွေရှိတယ်အဲ့တက်မလာတဲ့သတင်းတွေဒီမှာကျွန်တော်တို့သတိထားပါတော့ကွာရခိုင်ပြည်အတွက်ဖြစ်တယ်ရခိုင်အေးအတွက်ဖြစ်တယ်အဲ့ဒါတွေကိုဒါကျွန်တော်ကသတိထားပြီးတော့မှပြောပြမှာဖြစ်ပါတယ်โอเคမိဘညီကိုမောင်နှမတွေဒါကျွန်တော်တို့ဒီနေ့ဆိုလို့ရှင်အရန်ကိုထူးခြားဆုံးသောသတင်းတွေကတော့တောက်လျှောက်တက်တယ်အဲတော်ဒီကျွန်တော်တို့ဒီမြို့သိမ်းတဲ့ဟာတွေအားဆိုလို့ရှင်ရှမ်းပြည်နယ်တောင်ပိုင်းတိကိုရောက်နေပြီလို့ပဲဒါကျွန်တော်တို့ပြောခြင်းတယ်နော်ချမ်းမြင့်နဲ့တောင်ပိုင်းရောက်ပြီးအလန်းတော်ထူလိုက်ပြီးချမ်းမြင့်နဲ့တောင်ပိုင်းမှာချမ်းမြင့်နဲ့တောင်ပိုင်းမှာတနေရာရောက်ပြီးဆိုအကုန်ရောက်တာနဲ့အတူတူပဲအဲချမ်းမြင့်နဲ့တောင်ပိုင်းကိုရောက်နေပြီအဲ့ဒါကိုကျွန်တော်တို့သတိထားပါเนาะyes ချမ်းမြင့်နဲ့တောင်ပိုင်းကိုဝင်နေပြီအဲကျွန်တော်တို့တော်တော်အံ့ဩသွားတာကတခုကကြတော့ဗာလဲဆိုလို့ရှင်အလန်းတော်ကျွန်တော်တို့ထူလိုက်တဲ့အရာကိုဒါကျွန်တော်တို့တွေ့ရတယ်အလန်းထူလိုက်တယ်ဗျာမိဘညီကိုမတော်ပါเนาะချမ်းမြင့်နဲ့တောင်ပိုင်းမှာအလန်းထူလာတာကိုဒါကျွန်တော်တို့တွေ့ရတယ်အလန်းအံ့ဩစရာကောင်းတယ်အဲတော်တော်လန်းလန်းနဲ့ထက်ထက်မြမြနဲ့ဒါကျွန်တော်တို့တွန်လိုင်းတိုက်ပွဲကိုလင်းမြန်စွာနဲ့ဒါကျွန်တော်တို့ဒါခက်တော့တော့နဲ့ခီးဆက်လာနိုင်တဲ့အနေထားတွေကိုဒါကျွန်တော်တို့တောက်လျှောက်ဆိုသလိုဒါကျွန်တော်တို့တွေ့လာရပါပြီခင်ဗျเนาะအဲ့တော့မြန်မာနိုင်ငံမှာလက်ရှိအနေထားရတော့ဒါညောင်ပိုင်းညီနောင်၃ဖွဲ့ရတော့လုံးဝကိုခက်တော့နဲ့ဒါကျွန်တော်တို့နေရာယူပြီးတော့မှဒါဥဆောင်လာနိုင်ပြီဆိုတဲ့အနေထားကိုဒါကျွန်တော်တွေ့ရပါတယ်ကဲဒီနေ့ညပိုင်းမှာတော့ဒါကျွန်တော်တို့အေးအေးနဲ့အချမ်းမဲ့စစ်ကောင်စီတို့ရဲ့ဒါကျွန်တော်တို့အခုဖြစ်ပျက်နေတဲ့ပြဿနာတွေဒီရပိုင်းမှာဖြစ်ပျက်နေတဲ့ပြဿနာတွေကိုဒါကျွန်တော်တို့ဆွဲထုတ်ပြမယ်ဆွဲထုတ်ပြမယ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ပြည်သူလူထုကိုပြောပြမယ်နော်အားလုံးโอเคလိုင်းပေါ်တက်လာပြီးတဲ့မိဘညီကိုမောင်နှမတွေအားလုံးကျေးဇူးတင်တယ်499ယောက်ကျေးဇူးတင်တယ်နော်499ယောက်ကျေးဇူးတင်တယ်လာရှုံမျိုးကျွန်တော်တို့မနေ့ညပြောလိုက်တဲ့အခါကျတော့လာရှုံမျိုးနဲ့ပတ်သက်ပြီးအကြမ်းမဲ့စစ်ကောင်စီဒီဘက်ကငြိမ်သွားတယ်ဘာဖြစ်လို့လဲဆိုတော့ပြည်သူတွေသတိထားမိလာတယ်ဆိုတော့လေသူတို့ကငြိမ်သွားတယ်နော်ไลน์อ่ะไม่จีบูဖြစ်နေတယ်တဲ့အာကျွန်တော်ကြည့်ပြမယ်เนาะไลน์อ่ะမကြည့်ဘူးလို့ပြောတဲ့အတွက်ကြောင့်ကျွန်တော်ကြည့်ပြမယ်เนาะไลน์မကြည့်ဘူးလို့ပြောတဲ့ညီကိုကျွန်တော်ကြည့်ပြလိုက်ပို့အခုဖြစ်ပြနေတဲ့ပြဿနာတွေဒီဘာတွေอ่ะไลน์อ่ะကြည့်ပါတယ်ဗျไลน์อ่ะကြည့်ပါတယ်เนาะอ่าโอเคไลน์ကြည့်တယ်ဗျเนาะโอเคကျွန်တော်တို့မနေ့ညပြောလိုက်တဲ့အခါကျတော့ไลน์ရှုံမျိုးနဲ့ပတ်သက်ပြီးအကြမ်းမဲ့လိုင်းကြည့်ရနော်โอเคလိုင်းကြည့်ရလိုင်းကြည့်ရတဲ့အတွက်ကြောင့်ဒါကျွန်တော်တို့ရဲ့ကိုယ့်ရဲ့ဖုန်းလေးကိုကိုပြန်ပြီးတော့မှစစ်ဆေးကြည့်ပေးပါအဲ့တော့မနေ့ညတော့ဆိုလို့ရှင်လာရှုံနဲ့ပတ်သက်ပြီးဒါကျွန်တော်တို့တွေကပြောလိုက်တဲ့အခါကျတော့အကြမ်းစစ်ကောင်စီဒီဘက်ကနေပြောမှဒါငြိမ်သွားတဲ့အကွက်ကလေးတော့ဒါကြောင်းတွေ့ရတယ်ကြောင်းလည်းမနေ့ညတော့ပြောတာပဲမင်းတို့တတိရှင်သွားချလိုက်လေလို့နော်လိန်ပြိုင်နဲ့လာပြီးတော့မှကျွန်တော်တို့လိုင်းရှုံမျိုးမှလာပြီးမချင်းချောင်းတယ်တတိရှင်ချလိုက်အောက်မှာမင်းတို့လူတွေပဲရှိတယ်မင်းတို့လူတွေတင်မယ်မင်းတို့လူတွေထိမယ်လို့ဒါကျွန်တော်တို့ကတော့ပြောချပလိုက်တာပဲအပွင့်လေဆုံးဒါပြောရမယ်လေ။ဘာလို့ဆိုအကြမ်းမဲ့စစ်ကောင်စီကအခုက तू လှုပ်လို့ရတဲ့အတိုင်းမြန်မာနိုင်ငံမှာလှုပ်လို့မရတော့။ तू ကတော့သိရမလား။ငါလှုပ်လို့ရပါတယ်။ငါလှုပ်လို့ရပါတယ်ဆိုတော့လာရှုအကြမ်းမဲ့စစ်ကောင်စီမပိုင်ဘူး။သဘောပေါက်လား။လာရှုအကြမ်းမဲ့စစ်ကောင်စီမပိုင်ဘူး။ကြောင်မဲ့အကြမ်းမဲ့စစ်ကောင်စီမပိုင်ဘူး။သဘောပေါက်လားမသိဘူးနော်။လာရှုအကြမ်းမဲ့စစ်ကောင်စီမပိုင်ဘူး။ကြောင်မဲ့အကြမ်းမဲ့စစ်ကောင်စီမပိုင်ဘူး။နောင်ချိုလည်းအကြမ်းမဲ့စစ်ကောင်စီမပိုင်ဘူး။တဘောပေါက်လာမသိဘူးပြင်ဦးလင်းတော်မှဒါဟိုနောက်ပိုင်းကျရင်ပြောလို့မရအောင်เนาะအဲ့တော့ပြင်ဦးလင်းတော်မှဒါကျွန်တော်တို့တွေကနောက်ပိုင်းကပြောလို့မရတဲ့အနေအထားတစ်ခုတည်းကိုဒါကျွန်တော်တို့ကတွေ့လိုက်ရ။โอเค
အဲ့တော့အချမ်းမဲစစ်ကောင်စီတွေဘက်ကနေပြောမှာတောက်လျှောက်တောက်လျှောက်ဆိုသလိုမနေ့ကတော့အလားရှိုးမှာသူတို့တွေကနေပြောမှာလေးနဲ့လာပြီးတော့မှပြည်သူတွေကိုလာချင်းချောက်တာတကယ်တော့ပြည်သူလူထုကိုလာချင်းချောက်တာကျွန်တော်လည်းမနေ့ကလိုင်းလွင်နေဆိုတဲ့အရာအဓိကချပြောပြစ်တာကဟိုပြည်သူလူထုအဲ့လိုလာမချင်းချောက်နဲ့အချမ်းမဲစစ်ကောင်စီဘက်ကပြည်သူလူထုလာချင်းချောက်လို့ဒါကျွန်တော်တို့တွေကမနေ့ကတော့ပြောရတာဖြစ်တယ်နော်အဲ့တော့ပြည်သူလူထုလာပြီးတော့မှချင်းချောက်တယ်နံပါတ်ကကျသွားတဲ့အတွက်ကြောင့်သူတို့တွေဒီတွေ့ရတွေ့တယ်ဖြစ်တယ်အကြမ်းမဲ့စစ်ကောင်စီတွေဘက်ကနမတ်ကကြာသွားတဲ့အတွက်ကြောင့်သူတွေတွေ့တယ်ဖြစ်မှာပေါ့နမတ်ကမှကျွန်တော်တို့ရတဲ့လက်နက်တွေကနှဲတာမှမဟုတ်တာเนาะနမတ်ကမှကျွန်တော်တို့တွေရတဲ့လက်နက်ကနှဲတာမဟုတ်ဘူးတကယ့်ကိုကောင်းပိကောင်းပိရှယ်ပိရှယ်တယ်ကြီးပဲเนาะတာမကြခင်မှာကျွန်တော်တို့ဒီနမတ်ကမှတိုက်စစ်ဆင်နဲ့ဒါကျွန်တော်တို့ KI ရအဖွဲ့တွေကအားလုံးအောင်ဒီရတဲ့အားလုံးကိုစင်းရင်းစရာလေးတွေတည်တည်ကြကြစီစစ်ပြီးတော့မှမိဘညီကိုမောင်နှမတွေကအားလုံးကိုချပြပေးလိမ့်မယ်เนาะဘလို့လက်နက်တွေဘလောက် ठी ပေါ့နော်လက်နက်တွေရတယ်ဆိုတဲ့အကြောင်းဘယ်အတိုင်းတန်တွေရတယ်ဆိုတဲ့အကြောင်းဒီအချိန်မှာတော့စင်ရင်ပြုစုပေးနေတယ်။နောက်မိဘညီကိုမတော်များမပုန်နဲ့။အဲ့တော့အခုတိုက်ပွဲဖြစ်တဲ့အရာတွေအားလုံးကခက်ဆိတ်ဆိတ်လည်းဖြစ်တယ်။လက်နက်တွေလည်းအများကြီးရတယ်။လက်နက်တွေကလည်းတော်တော်ရတယ်။အဲ့ရတဲ့လက်နက်တွေကိုတေးသေးချာချာစီစစ်ပြီးတော့မှမိဘညီကိုမတော်တွေအားလုံးကိုတေးသေးချာချာလေးဒါချပြပေးသွားမယ်။မိဘညီကိုမတော်ဘာမှမပုန်နဲ့။နောက်မိဘညီကိုမတော်ဘာမှမပုန်နဲ့။ဒီတိုက်ပွဲတွေဒီတိုက်ပွဲတွေကတရားတော်စစ်တိုက်ပွဲဖြစ်တယ်။နောက်အခုကျွန်တော်တို့ဒီတိုက်နေတဲ့ဒီတိုက်ပွဲတွေအားလုံးပြည်သူလူထုရဲ့ထောက်ခံမှုနဲ့တိုက်နေတာဖြစ်တယ်။ပြည်သူလူထုရဲ့အားပေးမှုတွေနဲ့လည်းတိုက်နေတာဖြစ်တယ်။နော်။ Okay ။ကဲမိဘညီကိုမောင်နှမတွေ Okay ။အချမ်းမဲ့စစ်ကောင်စီရလေအခုကတော့စစ်ကလည်းရှုံးလာတယ်။နော်စစ်ကလည်းရှုံးလာတယ်။အရှက်တွေကလည်းကွဲလာတယ်။အချမ်းမဲ့စစ်ကောင်စီကသူကအရှက်ကွဲတာကသူ့ရဲ့အတိုင်းဝိုင်းနေကြထဲမှာအရှက်ကွဲတာကောင်းတော့မဖော်နိုင်အောင်ဖြစ်အောင်အချက်ကွဲလာတာအခုအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အတိုင်းဝိုင်းနဲ့သွားကြည့်လိုက်တို့ရဲ့ဒီဘဝကြီးမအောင်လောက်ဝိုင်းဆဲကြတာတွေဝိုင်းអော်ကြတာတွေဝိုင်းပြောကြတာတွေအတုံးမကြတာတွေဘာအကုန်လုံးပေါ့နော်အများကြီးပဲဝိုင်းပြောကြတာတွေကိုတွေ့ရတယ်အကြမ်းဖက်စစ်ကောင်စီဘက်ကလေတို့ကလေစစ်အဲ့လိုမျိုးစစ်ရှုံးတဲ့အခါကျတော့တို့နီးမှန်နမ်းမှန်နဲ့တို့မဖြေရှင်းဘူးသိလားဘလိုမျိုးပုံစံနဲ့ဖြေရှင်းလဲဆိုလို့ရှိရင်အခုတို့တွေကမတရားသောကောက်ကျစ်ခြင်းစင်လေခြင်းပုံစံအသွင်ပြုံတို့လောက်တယ်အဲ့လိုမျိုးပုံစံနဲ့ဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြောမှာစီစဉ်နေတယ်အဲ့လောက်ကျွန်တော်တို့သတိထားအခုလက်ရှိသူကရခိုင်ကိုလုံးနေတယ်အေးကိုလုံးနေတယ်အေးကိုလုံးနေတဲ့အတွက်ကြောင့်ကျွန်တော်တို့မိဘညီကိုမောင်နှမတွေကိုဒါကျွန်တော်တို့ကသတိပေးလာပြီနော်အေးကိုအခုကျွန်တော်တို့စိတ်ရေးမှာအရာအောင်မြင်နေတဲ့အေးမြောက်ပိုင်းကြီးနောက်သုံးဖော့အသုံးဖက်မှာလည်းကျွန်တော်တို့အောင်မြင်တယ်မြောက်ပိုင်းကြီးနောက်သုံးဖော့မှာလည်းအောင်မြင်တယ်ရခိုင်ပြည်မှာလည်းအောင်မြင်တယ်အပတ်ပတ်အတိအသီးမှာအောင်မြင်တယ်ရခိုင်ပြည်ဆိုလို့ရှိရင်လည်းဒါမကြခင်မှာဆိုလို့ရှိရင်ဒါတကယ်ကိုမြန်မာနိုင်ငံအတွက်ကိုအကောင်းဆုံးသောစံပြအနေနဲ့တော်လိုင်းနေမြေတွေမှာတကယ်ကိုပြည်နယ်မှာအောင်မြင်လာမယ့်နေမြေတစ်ခုဖြစ်တယ်လीเนาะအဲ့လိုမျိုးအောင်မြင်လာတော့မယ်ဆိုတော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကအခုအေးကိုအကြီးကျယ်တိုက်ခိုက်တဲ့ဟာတွေရှိတယ်အဲ့ဒါတွေအားလုံးကျွန်တော်တို့ကဒီညမှာမိဘညီကိုမောင်နှမတွေအားလုံးကိုဒါကျွန်တော်တို့တွေအားလုံးကရှင်းလင်းပြောပြပေးသွားမယ်အကြမ်းမဲ့စစ်ကောင်စီရဲ့ရုံမှမှုပတ်ဆက်မှုတွေသူကစစ်ရှုံးရင်လုတ်တဲ့အကျင့်ရှိတယ်အကြမ်းမဲ့စစ်ကောင်စီကလေစစ်ရှုံးရင်လုတ်တဲ့အကျင့်ရှိတယ်အဲ့ဒါလေးတွေကိုဒါကျွန်တော်တို့မိဘညီကိုမောင်နှမတွေကိုဒါကျွန်တော်တို့ပြောပြမယ်နော်အခုလက်ရှိအချိန်မှာအေးကိုအကြမ်းမဲ့စစ်ကောင်စီကနိုင်ငံတကာပေါ့ဒီကမ္ဘာနိုင်ငံတကာရဲ့အသီးသီးမှာပုံရိပ်ကျဆင်အောင်သူလုပ်နေတဲ့တိုက်ကွက်ရှိတယ်အဲ့ဒါတွေကိုဒါကျွန်တော်တို့မိဘညီကိုမောင်နှမတွေကိုပြောပြပေးမယ်နော်ရခိုင်ပြည်မှာရှိနေတဲ့အေးကိုနိုင်ငံတကာကနေပြီးတော့မှပုံရိပ်ရောင်နေအေးပေါ်မှာကြဆင်းအောင်အေးပေါ်မှာအထင်မြင်လွဲအောင်လုပ်နေတဲ့ဟာကိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေတော့အခုလက်ရှိအချိန်မှာလုပ်နေတယ်အဲ့ဒါကိုကျွန်တော်တို့ပြောပြမယ်။နောက်ဘာလဲဆိုတော့ဒါကြတော့ဒီအကြမ်းမဲ့စစ်ကောင်စီက तू ကဘာလဲဆိုလို့ရှင် AE နဲ့ပတ်သက်ပြီးတော့မှ तू ကမွေးရေးစေဝါဆွဆွဲချက်တွေကို तू ကထုတ်ပြန်လာတယ်။အဲ့တော့နောက်မွေးရေးစေဝါထုတ်ပြန်ချက်တွေကို तू ကထုတ်ပြန်လာတယ်။နော်နိုင်ငံတကာမှာ AE နဲ့ပတ်သက်ပြမှာအခုတိုက်နေတဲ့ AE ကဘာဖြစ်တယ်ညာဖြစ်တယ်မူရေးစေဝါနဲ့ပတ်သက်ပြီးတော့မှစံ့နှံနေတယ်လုံနေတယ်ပုံစံပါညာဆိုပြမှာအဲ့လိုမျိုးပုံစံနေနဲ့အခုအကြမ်းဖက်စစ်ကောင်စီကနေပြမှာ AE ကိုဖိပြီးတော့မှဒါကျွန်တော်တို့နိုင်ငံတကာမှာတိုက်ပြီးတိုက်ွက်တွေဒါကျွန်တော်တို့တိုက်စစ်ဆင်လာတာကိုတွေ့ရတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဒီကျွန်တော်တို့ဒီမီဒီယာတွေအသင်းအဖွဲ့တွေတော်တော်များများလည်းအဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှအေးနဲ့ပတ်သက်ပြီးတော့မှရေးသားလာတာတွေလှုပ်လာတာတွေကိုဒါကြောင့်သိရအဲ့ဒါကျွန်တော်ပြောပြလေကျွန်တော်တို့လေတော့ကရင်ပြည်နယ်အကြောင်းပြောရင်လေရခိုင်ကိုလွတ်မထားနဲ့မြောက်ပိုင်းကြီးနောင်အကြောင်းပြောရင်လေရခိုင်ပြည်ကိုလွတ်မထားနဲ့တော့ရှမ်းပြည်နယ်အကြောင်းပြောရင်လေရခိုင်ပြည်နယ်အကြောင်းလွတ်မထားနဲ့
ကျွန်တော်တို့ကြည်ခိုင်းတယ်ဆိုတာအလဟတ်တက်ကျွန်တော်တို့ကြည်ခိုင်းတာမဟုတ်เนาะဘာလို့ဆိုတော့အကြမ်းမစစ်ကောင်စီဘက်ကကောက်ကျစ်မှုတွေရုံမာမှုတွေပတ်ဆက်မှုတွေနဲ့သူကလှုပ်တက်တဲ့အတွက်ကြောင့်ကျွန်တော်တို့ကပြောပြတာဖြစ်တယ်အခုဆိုလို့ရှိရင် AA ကိုမူရေးစေဝါနဲ့ပတ်သက်ပြီးတော့မှအကြမ်းမစစ်ကောင်စီတွေဘက်ကဆွဆွဲတာတွေပြောဆိုတာတွေလှုပ်လာတာတွေကိုဒါကျွန်တော်တို့တွေ့ရတယ်မိဘညီကိုမတော်များအဲ့ဒါကိုသတိထားပေးစေချင်တယ်เนาะအဲ့ဒါကိုသတိထားပေးတဲ့ဒီရခိုင်ဘက်က AA ကလည်းဒီမှာထုတ်ပြန်ချက်တွေကိုတေးချပြပြီးတော့မှမွေးရေးစေဝါနဲ့ပတ်သက်ပြီးတော့မှလုံးဝပတ်သက်ဆန်ရမှုမရှိဘူးမွေးရေးစေဝါနဲ့ပတ်သက်ပြီးတော့မှလုံးဆောင်မှုတွေမရှိဘူးဆိုတော့ကို statement ပြန်ပြီးတော့မှထုတ်ပြန်ပေးထားတယ်မိဘညီကိုမောင်မောင်များအကြမ်းမဲ့စစ်ကောင်စီတွေဘက်ကကြိုက်တဲ့လောက်ဆွဆွဲချက်တွေလာခဲ့ဒီရတဲ့အားလုံးကို AA ကနေပြီးတော့မှပြန်လဲပြီးတော့မှဒါကျွန်တော်တို့စစ်စင်ရေးပြန်လဲပြီးတော့မှထုတ်ပြန်နိုင်စွမ်းရှိတယ်အဲ့တော့ဘာဖြစ်လို့ AA ကိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကအဲ့လိုမျိုးမွေးရေးစေဝါနဲ့ပတ်သက်ပြီးတော့မှသူတို့တွေကကြောက်တွန်းပြီးတော့မှဒါကျွန်တော်တို့ဆွဆွဲချက်တွေဘာဖြစ်လို့လောက်လာတာလည်းဖြီးပြီးတော့လောက်လာတာလည်းဆိုတော့ဆယ်လာပိုင်း20နဲ့9ရက်နေ့ကနေစပြီးတော့အကြပတ်စစ်ကောင်စီကစစ်တီတောက်လျှောက်ရှုံးလာတယ်လေစစ်တီတောက်လျှောက်ရှုံးလာတယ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 ်အဲ့လိုရှုံးလာတဲ့အကြပတ်စစ်ကောင်စီကအေးအေးကိုမူးရစီဝါတွေနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့ဆွဆွဲချက်တွေနောက်ပြမဝေဖန်ချက်တွေတုံသက်ချက်တွေနိုင်ငံတကာကနေပြီးတော့မှအမြင်လွဲမအောင်အဲ့လိုမျိုးတွေနဲ့သူတို့ဒီအကြပတ်စစ်ကောင်စီတွေဘက်ကနော်ဟိုတိုက်ခိုက်လာတာတွေဆွဆွဲလာတဲ့အရာတွေရှိပါတယ်ဒါပေမဲ့အဲ့မှာကျွန်တော်ကလေဒီချာလေးလေးလာကြည့်လိုက်တဲ့အခါကျတော့အဲ့ဒီမှာတကယ်မြန်မာနိုင်ငံမှာမူရစေလုတ်တဲ့အဖွဲ့အစည်းကဘယ်သူလဲဘယ်သူတွေလဲအဲ့ဒါအဲ့မှာသတိရတယ်